နေ့ရက်စဉ်ဘုရားသခင်နဲ့တွေ့ထိခံစားခြင်းမေလ30မေးမြန်းခြင်းမရှိသည့်ယုံကြည်ချက်စိုးငြိ၍မြောက်မထားသောအမျိုးသည်နမိတ်လက္ခဏာကိုတောင်းသည်မှာအယောဖဲ့ယောနာ၏နမိတ်လက္ခဏာမှတပါအဘယ်လက္ခဏာကိုမျှသူတို့အားမပြရာမာသဲအခန်းကြီး16အငယ်4အချို့သောသူများသည်ဘုရားသခင်အားအံ့ဖွယ်အမှုများအတွေ့အဆက်မပြတ်တောင်းခံခြင်းအဖြစ်ကြည်မာသောယုံကြည်ခြင်းကိုသူတို့တရုတ်ပေါ်ကြသည်ဟုခံစားကြရသည်အခြေအနေတိုင်းတွင်ခန္ဓာကြည်ကျေသောအမှုကိုဘုရားသခင်ကပြုလုပ်လိုသည်ဟုသူတို့ယူဆကြသည်ဥပမာအားဖြင့်ဖျားနာသောသူတိုင်းကိုယောဂပျောက်ကင်းရန်ကုသပေးရန်သို့မဟုတ်အခက်ခဲတိုင်းမှလွတ်မြောက်ရန်အံ့ဖွယ်အမှုတစ်ခုဖြင့်ထောက်ပံ့ပေးရန်ဘုရားသခင်အလိုတော်ရှိသည်ဟုသူတို့ထင်မှတ်ကြသည်သို့တော်လည်းသခင်ယေရှုသည်သူတို့စိတ်နှလုံးကိုသိတော့ကြောင့်အံ့ဖွယ်အမှုကိုပြုတော်မူရန်အခိုင်အမာတောင်းဆိုသောသူတို့ကိုရှုံချခဲ့သည်သူတို့ယုံကြည်ခြင်းကိုအဆက်မပြတ်ယူတင်ဝတ်ဆောင်ရန်မှာနမိတ်လက္ခဏာများမပါဘဲယေရှုအပေါ်သူတို့မယုံကြည်နိုင်ကြောင်းကိုကိုရောရှင်သဘောပေါက်ခဲ့ပါသည်အံ့ဩဖွယ်အမှု၏ပုံမှန်ထောက်ပံ့မှုကိုသူတို့မရရှိလျင်သူတို့ယုံကြည်ခြင်းသည်ရှင်တန်နိုင်လောက်အောင်မခိုင်မာခဲ့ပါဤယုံကြည်ခြင်းကိမဲ့ခြင်းကိုယေရှုရှင်သည်ပြစ်တင်ရှုတ်ချပြီးသူတို့ထံမှထွက်ကြတော်မူခဲ့သည်ကျွန်တော်တို့သည်အံ့ဖွယ်အမှုကိုပြုလုပ်သောတကူးရှင်ထက်အံ့ဖွယ်အမှုကိုကူ၍နှိမ့်သက်သောအချိန်များရှိတတ်ပါသည်ဤအရာကိုဘုရားသခင်ကယုတ်တုကူးကွယ်ခြင်းဟုခေါ်ပါသည်ဘုရားသခင်သည်ထိုယုတ်တုကူးကွယ်ခြင်းကိုသူတို့တောင်းဆိုသောအံ့ဖွယ်အမှုကိုထောက်ပံ့ပေးရန်ငင်းဆိုခြင်းအဖြစ်ရှုတ်ချခဲ့သည်ယေဇကျေလအခန်းကြီး2အငယ်17မှ23တခါတရံတွင်ယုံကြည်ခြင်း၏ကြီးမားဆုံးသောအပြုတ်မူသည်အံ့ဖွယ်အမှုတစ်ခုအတွက်တောင်းဆိုရန်မဟုတ်ပါဓမ္မဟောင်းကျမ်းတွင်ယုံကြည်ခြင်း၏အံ့ဩဖွယ်အကောင်းဆုံးသောအဖြစ်ပျက်ထဲမှတစ်ခုသည်ရှဒရက်မေရှက်အဘေနဂိုရူ၏ဘုရားသခင်အားနာခံခြင်းကြောင့်မီးလောင်နေသောမီးပူထဲသို့ပစ်ချခြင်းခံခဲ့ရသည့်ဖြစ်ရပ်တစ်ခုဖြစ်သည်နေဘုခတ်နေဇာမင်းကြီးအားအကျွန်ုပ်တို့ကိုကိုယ်တော်ဘုရားသခင်သည်မီးလောင်လက်ရှိသောမီးဖို့ထဲကအကျွန်ုပ်တို့ကိုကယ်လွတ်နိုင်တော်မူ၏ကိုရော၏လက်မှလည်းကယ်လွတ်တော်မူလိမ့်မည်ထိုသူကယ်လွတ်တော်မမူတော်လဲအရှင်မင်းကြီးကိုရော၏ဖျားတို့ကိုအကျွန်ုပ်တို့သည်ဝတ်မပြုတ်ပါတေထားတော်မူသောရွှေရုပ်တို့ကိုလည်းမကိုကွယ်ပါဒါယီလအခန်းကြီး3အငယ်19မှ18ဟုသူတို့စစ်မှန်သောယုံကြည်ခြင်းကိုဖော်ပြတော်အခါမင်းကြီးအားသူတို့အာမခံလျက်ပြောကြခဲ့သည်သူတို့ကိုကယ်တင်ရန်တက်နိုင်သောဘုရားသခင်၏စွန့်တွင်သူတို့ယုံကြည်စိတ်ချခဲ့ကြတော်လဲသူတို့အသက်လွတ်မြောက်စေရန်အတွက်မတောင်းဆိုခဲ့သည့်အထိဘုရားသခင်ကိုသူတို့အပြည့်အဝယုံကြည်ခဲ့ကြသည်တင်းနှင့်ယုံကြည်ခြင်းဆက်လက်တည်တံ့ရန်အံ့ဖွယ်မှုများလိုအပ်ပါသလားသို့မဟုတ်ဘုရားသခင်ကိုလုံးဝယုံကြည်သောအဖြစ်မကယ်လွတ်တော်လဲဖျားသခင်ကိုအကျွန်ုပ်ယုံကြည်ပါလိမ့်ဦးမေဟုတင်ပြောနိုင်ပါသလား